ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ကျွန်မတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဦးလဝင်းလီတရဲ့တူဘာသာပြန်ဆိုထားတဲ့ Babylonic Vinco အပိုင်း22ကိုတင်ဆက်ပေးခြင်းပါတယ်နောက်တစ်ပတ်ခန့်ကြာ၍ကျွန်တော်သတင်းပြန်ကြားရသည်မှာထိုနေ့ကဖျားခန့်ထောင်စည်းမှုမအောင်မြင်ခြင်းမှာအကျဉ်းသားတွေမှတစ္ဆာဖောက်တယောက်ဒီကျွန်တော်တို့ထောင်စည်းမှုစလျင်စခြင်းအခမ်းမှလှမ်းမြင်ပြီးမျောစင်ပေါ်ရှိတနက်ကန်ရဲများကိုလှမ်းဩသတိပေး၏ရဲများကပေ20အမျက်ရှိသောမျောစင်မှခုံဆင်းကြပြီးဖျားခန့်ပရင်းပေါက်တန်တိုင်များကြားမှကဲ့၍တနက်နေ့လှမ်းပစ်သဖြင့်ကျွန်တော်တို့ခေါင်းဆောင်အားလုံးကြာဆုံးသွားခြင်းဖြစ်၏ကျွန်တော်တို့စိုးရိမ်နေကြသောဖျားခန့်တက္ကမကြီး၏အပြင်ဘက်တွင်တန်းစီရက်ဆောင်နေသောဝါဒါများလုံးဝမတိလိုက်ကြပါကျွန်တော်တို့ပြင်သစ်လေးယောက်အပါဝင်ထောင်စည်းမှုတွင်ပါဝင်သောအသက်ရှင်ကျန်ရစ်သည့်အကျဉ်းသား16ယောက်အလုံးမြေအောက်အမောင်တိုက်အကျဉ်းခံသို့ပို့ခံရ၏သို့သောအပြင်မှဒီကညီဂျိုးဆက်၏ဆောင်းမမှုကြောင့်ဆယ်ရက်သာထိုအမောင်ခန်းတိုက်တွင်အညှင်းဆဲခံရပြီးမြေပေါ်မှအချုပ်ခန်းသို့ပြန်လာခွင့်ရ၏ဂျိုးဆက်ဤကျေးဇူးကိုမင်းနိုင်စရာမရှိပါဂျိုးဆက်သည်ကျွန်တော်တို့မအောင်မြင်သောသတင်းကိုကြားသည်နှင့်ဗလီကူလီမြို့တွင်နေပြင်သစ်ပြည်သူစားခေါင်းများထံသွားပြီးအလှခန့်၏မြေတိုက်အမောင်ခန်းမှလူငယ်ချမ်းသာခွင့်ပေးလိုက်ခြင်းဖြစ်၏ကျွန်တော်တို့မြေပေါ်အချုပ်ခန်းသို့ပြန်ရောက်သည်နှင့်တမင်နှင့်ငိတ်သက်စွာရက်ပြီးထောင်စည်းပွဲတွင်ကြဆုံသွားသောကိုလံဘီယာအကျဉ်းသားခေါင်းဆောင်ကိုရိုသေပေးလိုက်၏ခုပါဆက်လုံးမလဲမြေပေါ်အကျဉ်းစခန်းသို့ရောက်သည်နှင့်ကျွန်တော်အုံနောက်ထဲတွင်ပေါ်လာသောပထမဆုံးစိတ်ကူးများဖြစ်၏တကြွန်းတို့ကျွန်တော်တို့ကိုပြန်ခေါ်မိပြင်သစ်ထောင်သည်မော်လဲမကြမီရောက်လာတော့မည်ကျွန်တော်သည်ကျမ်းပေါ်တွင်လှဲအိပ်ပြီးမျောစင်ပေါ်မှအဆောက်များ၏လှုပ်ရှားမှုကိုငေးကြည့်နေ၏ညာဘက်တွင်မျောစင်လေးခုအပေါ်၌အဆောင်တစ်ယောက်စီသည်အမဲခောက်တုတ်ခောက်ပြန်လဲလျှောက်၍စောင့်ကြက်နေရ၏ဆယ်မိနစ်တစ်ချိန်တယောက်နှင့်တယောက်ကြဲလောင်စွာလှမ်းအော်ပြီးသတိပေးရ၏ထိုအော်တန်များကိုနားထောင်ပြီးသူတို့၏အချက်ကသူ့လူများတာဝန်ကျေခြင်းရှိမရှိကိုစစ်ဆေးကြည့်ရ၏သူတို့ကင်းဆောက်ပုံကိုငေးကြည့်နေရင်ထွက်ပြေးနိုင်သောစိတ်ကူးတစ်ခုကျွန်တော်ရမိခဲ့၏ကင်းတဲများမှာထောင်အုပ်ရိုးလေးခုတောင်းတွင်တစ်ခုစီရှိ၏ထိုတစ်ခုစီ၏ဘေးတွင်ကြိုးတက်လန့်နှင့်ချင်းတလုံးစီရှိ၏ထိုချင်းများမှာအဆောင်များအတွက်စားစရာငင်သောချင်းဖြစ်၏အဆောင်များသည်မကြာခဏအောက်သို့လှမ်းပြီးကော်ဖီမှတောက်တတ်၏အကျဉ်းသားတစ်ယောက်ကမလန့်မကန့်ရှိထောင်တွင်းကော်ဖီဆိုင်မှကော်ဖီသွားယူပေးရ၏ကင်းတဲတစ်ခု၏ညာဘက်မလန့်မကန့်အုပ်ရိုးပေါ်တွင်ကင်းတဲ့ဟောင်းတစ်လုံးရှိ၏အမိုးကများမရှိသို့သောငုံများရှိနေ၏အကယ်၍အဆောင်များတောက်မြစ်ကော်ဖီတွင်အိတ်ဆေးခတ်ပြီးအဆောင်များအိပ်ပျော်တတိလေးနေချိန်၌ကြိုးတစ်ချောင်းတွင်ရေပုံးချိတ်ကဲ့သို့ချိတ်တစ်ခုတက်နောက်ထောင်နေရန်ပေါ်ရှိကင်းတဲ့ဟောင်းမှအငုတ်တစ်ခုနှင့်ညှိအောင်ပြစ်တင်ပြီးအပေါ်တွဲတက်ပြေးလျင်နှစ်မိနစ်အတွင်းထောင်ဝင်းအပြင်ရောက်သွားနိုင်သည်ဟုကျွန်တော်ယုံကြည်သည်အီကြံရပြီးသည်နှင့်ကျွန်တော်ပြင်ဆင်မှုများစတင်တော့၏။နှစ်ရက်တွင်းမှာပင်ပေ20ရှိသောကျိုးတစ်ချောင်းရအောင်ကျွန်တော်ကြံနိုင်၏။နောက်ဂျိုဖက်ဒီကဤကျေးဇူးဖြင့်အိတ်ဆေးပလင်းတစ်လုံးကိုရလိုက်ပါသည်။အိတ်ဆေးမှာအလွန်ပြင်းသောအိတ်ဆေးဖြစ်၏။ဆေးပလင်းအညွှန်း၌ခွနဆက်ထက်ပိုမတောက်မီရန်သတိပေးဟ၏။ကျွန်တော်နောက်တနေ့မှစပြီးကျွန်တော်ဖြတ်ကျော်ရန်စိတ်ကူးထားသောကင်းတဲ့ဟောင်းအနီးဆောင်တဲမှကင်းသမားကော်ဖီမှားသည့်အခါတိုင်းကော်ဖီတဲ့ပေးသည့်အလုပ်ကိုကုသိုလ်ဖြစ်ဝင်လုပ်၏ကင်းသမားမှာတယောက်တည်းဖြစ်တော်လဲအနည်းဆုံး3ခွက်မှလေးရှိ၏ထို3ခွက်ကိုကရားတစ်ခုတွင်စုထည့်ပြီးပို့ပေးရ၏ကျွန်တော်တွင်ရှိသောအိတ်ဆေးနှင့်ပတ်သက်၍ပထမဦးဆုံးရင်ဆိုင်ရသောပြဿနာမှာအနံ့ဖြစ်၏အိတ်ဆေးနှစ်မှာအင်းနီဆလင်ဆေးအနံ့နှင့်တူ၏ယင်းအနံ့ပြဿနာကိုအဘယ်သို့ဖြေရှင်းရမည်နည်းကော်ဖီအတွင်း၌အိတ်ဆေးထည့်သည့်နှင့်ဤနတ်ပေါ်နေမည်အနတ်ထူးနေခြင်းကြောင့်တန်နေရပေါ်လာလေမခတ်ပေဘူးလားကျွန်တော်တခုအကြံရပေပြီပြင်သစ်ကော်ဖီအဖြစ်ညဆောင်များကိုညာ၍တိုက်ရန်ဖြစ်သည်ကော်ဖီမပေးစမ်းဟေ့ခမရပြင်သစ်ကော်ဖီမတောက်ချင်ဘူးလားဘာလဲပြင်သစ်ကော်ဖီဆိုတာကျုပ်တို့ပြင်သစ်မှာတောက်တဲ့ကော်ဖီပေါ့ဘလို့ထူးလဲဆိုတာခမရတောက်ကြည့်လေကျုပ်တို့မှာပြင်သစ်မိတ်ဆွေတွေလာပေးထားတာရှိတယ်
ကျွန်တော်အိတ်ဆေးအနည်းငယ်ကော်ဖီတင်းထည့်ပေးလိုက်အနက်ကတမျိုးကြည့်ပါလားခမားနေ့တိုင်းတောက်ရင်တဖြည်းဖြည်းကြိုက်လာလိမ့်မယ်နောက်ဆိုရင်တခြားဘဲကော်ဖီမှတောက်ချင်တော့မှမဟုတ်ဘူးထိုနေ့မှစပြီးအဆောင်များကကျွန်တော်ကိုပြင်သစ်ကော်ဖီပေးပါဆိုပြီးလှမ်းမှတက်ကြ၏ပြေးကြရန်ကြိုတင်သတ်မှတ်ထားသောနေ့တို့ရောက်လေပြီကျွန်တော်နဲ့အတူလိုက်မိသူများမှာကိုလံဘီယာနိုင်ငံအကျဉ်းသားတဦးဖြစ်၏ကျွန်တော်ကလည်းသူ့ကိုခေါ်ရန်သဘောတူ၏ကျွန်တော်ရွေချက်မှာအကျဉ်းထောင်၌ကြံရည်ကြမိကျွန်တော်ရဲဘော်များအပေါ်၌ထောင်အာဏာပိုင်များအနေနှင့်ကျွန်တော်နှင့်အကြံတူသူများကြံရပါများဟုမထင်စေရန်အတွက်ဖြစ်၏ထိုနေ့တွင်နေမှာချစ်ချစ်တော့ပူနေ၏ကော်ဖီမှပေးစမ်းဟဲ့ဘာကော်ဖီလဲပြင်သစ်ကော်ဖီအပြော့လားအပြင်းလားအပြင်းမျောလက်ထားသလိုဖြစ်လာချေပြီးကျွန်တော်ဒီကော်ဖီကြားတစ်ခုအတွင်းသို့အိတ်ဆေးတပလင်းလုံးလောင်းထည့်လိုက်၏ကင်းဆောက်တဲပေါ်မှချပေးသောချင်းထဲသို့ကျိုးနွန်စွာထည့်ပေးလိုက်၏5မိနစ်ရှိသွားပြီ10မိနစ်ရှိသွားပြီ15မိနစ်ရှိသွားလိမ့်ပြီကင်းသမားမှအိတ်မပြောသေးပါမူလကကျွန်တော်တို့မျောမှန်းထားသည့်ကင်းသမားသည်5မိနစ်ထပ်ပိုမခံနိုင်ဟုထင်ထား၏အစိုးဆုံးမှကင်းသမားသည်ထိုင်မင်မထိုင်သေးပါတနတ်ကိုပခုံးပေါ်ထန်းတင်ပြီးလမ်းခေါက်တုတ်ခေါက်ပြန်ရှောက်နေ၏သို့သောဒရင်တရားဖြစ်နေသည်ကိုအဝေးမှမြင်ရချင်းဖြစ်၍မူးနေပြီဖြစ်သည်မှာတော့အမှန်မေဖြစ်၏နေ့လယ်တနာရီထိုးတော့မည်တနာရီထိုးရင်ကင်းသစ်လဲတော့မည်ဖြစ်၏ကင်းသမားလမ်းလျှောက်နေရမှရုတ်တရက်ရက်လိုက်၏နောက်တနတ်ကိုသူ့ပေါင်ကြားတွင်ညှက်ပြီးထိုင်ချလိုက်၏ခေါင်းငိုက်ဆိုင်ကျသွား၏ကျိုးကျိုးဒီမှာဒီမှာကျွန်တော်ကကျိုးကိုစနစ်တကျခွေဤပထမကြိမ်ပြစ်တည်ဤကင်းတဲ့ဟောင်းမှငုံနေမညိကိုလံဘီယာအကျဉ်းသား၄ယောက်၅ယောက်ကျွန်တော်တို့အနီးအုံလာဤအလုံးပင်ကျွန်တော်တို့ကိုလွတ်စေခြင်းသောဆန္ဒများသူတို့မျက်နှာပေါ်တွင်ပေါ်နေသည်ကိုအထင်ရှားမြင်တွေ့ရဤဒုတိယအကြိမ်ပြစ်တင်လိုက်ပြန်ဤမညိတတိယအကြိမ်ပြစ်တင်လိုက်ပြန်ဤယခုချိန်တွင်ညှိလေပြီကျွန်တော်ကျိုးကောင်းစွာညီချင်းဟုတ်မဟုတ်ကိုစစ်ဆေးကြည့်လိုက်၏အသေးချာညှိလိပြီထောင်နေရန်ကိုခြေကံပြီးတွတ်တယ်ရန်ဟန်ပြလိုက်၏ဟေးဟေးကင်းသစ်တက်တယ်လာနေပြီကျွန်တော်သေးလိုက်ချင်ပါသည်မှန်သည်ကင်းသစ်လဲချိန်ရောက်ပြီးကင်းသစ်ဓမများတက်လာပြီကျွန်တော်နှစ်လမ်းသုံးလမ်းတွဲတက်ပြီးမိမှမြေကြီးပေါ်ပြန်ခုန်ချလိုက်ရ၏ကိုလံဘီယာအကျဉ်းသား၁၀ယောက်ခန့်ကျွန်တော်အနီးဝိုင်းလိုက်၏ကျွန်တော်ကိုအလဲတင်ထားပြီးရွှေတို့ဟန်မပြတ်ဆက်လျှောက်သွားကြ၏ကျွန်တော်ကိုဝိုင်းကယ်လိုက်ခြင်းဖြစ်၏ကျိုးမှထောင်နေရန်တွင်တန်းလန့်ကြီးဖြစ်နေသည်ထိုချိန်၌ကျွန်တော်အိတ်ဆေးခတ်ထားသောကင်းသမားမှကျမ်းပေါ်တွင်ပက်လက်လဲပြီးတခေါက်ခေါက်နှင့်အိမ်မောကျနေ၏ကင်းသမားအသည့်သည်နေရန်ပေါ်တွင်တွဲလောင်းဖြစ်နေသောကျိုးတန်းလန့်ကိုချက်ချင်းတွေ့၏သူ၏စိတ်တွင်အကျဉ်းသားတစ်ယောက်ထွက်ပြေး၍လွတ်မြောက်သွားပြီဟုထင်ရန်ရှိ၏အေးပေါ်ချက်ပေးခရာကိုချက်ချင်းကျဲလောင်းစွာမှုတ်လိုက်၏အဆောက်များစုပြုံရောက်လာသည်တနတ်ကိုစီးနှင်းဖြစ်၏သူတို့ကျမ်းပေါ်တွင်လဲနေသောထိုရဲဘော်ကင်းသမားကိုလူနာတဲ့ထန်းစင်တစ်ခုပေါ်တင်ပြီးထန်းထုတ်သွားကြ၏အဆောက်များတွင်တွင်ထောင်ပိုင်ကြီးဒွန်ဂရီရိုရီကိုလည်းမြင်တွေ့ရ၏သူ့လက်ထဲတွင်ကျွန်တော်ပြစ်တင်ထားသည့်ကျိုးနှင့်တန်ချိတ်ကိုလည်းကင်ထား၏အဆောက်သည်များတိုးရောက်လာ၏အကျဉ်းသားအလုံးကိုတက်စီခံ၏လူရေတွက်ကိုစနစ်တကျရေတွက်၏ရော့သူတယောက်မရှိအိတ်ဆောင်အကျဉ်းခံအသည်းသည်တို့ပြန်ဝင်စေ၏တော့ခတ်၏ဒုရယအကျဉ်းလူစစ်ပြန်၏ပြေးသူတယောက်မှရှာမတွေ့ပြန်ထောင်မူရန်အလုံးမင်းအလွန်အံ့အားသင့်နေကြ၏ဘာကြောင့်ပြေးသူအကျဉ်းသားတယောက်မှမရှိဘဲနေရအုံရိုးတွင်ကျွတ်တလန်းနှင့်ကြံနေရသနည်းညနေ3နာရီတွင်အချုပ်ခန်းတကအသီးသီးကိုပြန်ဖွင့်ပေး၏ထောင်တွင်လွတ်လပ်စွာသွားလာခွင့်ပေးပြန်၏ကျွန်တော်သည်ကျွန်တော်၏ဂန်တရားကိုအမျိုးမျိုးကျင့်ဆဲနေမိ၏ကျွန်တော်ကဲ့သို့ပြင်ကျွန်တော်နှင့်အတူပြေးရန်ချမ်းခဲ့သောကိုလံဘီယာအကျဉ်းသားသည်လည်းအမျိုးမျိုးဒေါသဖြစ်နေ၏သူကလူတိုင်းကိုအပြစ်တင်သည်အိတ်ဆေးဖော်ဆက်သည့်အမေရိကန်ကုမ္ပဏီကိုလည်းကင်းသမားကိုချက်ချင်းအိမ်အောင်စွန့်ဆောင်နိုင်စမ်းမရှိမှုအပြစ်တင်ဆဲဆိုသည်ပပီလွန်တို့ဘာလုပ်ကြမလဲဘာမှလုပ်စရာမရှိသေးဘူးနောက်တစ်ခေါက်အခွင့်သာမဲ့အချိန်ကိုစောင့်ကြည့်ကြသေးတာပေါ့အိတ်ဆေးမိသွားတော့ကင်းသမားက3-4ရက်တိတိလုံးဝမနိုးပဲအိပ်ပျော်နေခဲ့၏
သူပြန်နိုး၍ဖြစ်ချောင်းကုံစင်ကိုသူပြန်မေးသည်နှင့်ကျွန်ုပ်လက်ချက်ဖြစ်ချောင်းကိုထောင်ပိုင်ကြီးကိုချက်ချင်းအစီရင်ခံ၏။ထောင်ပိုင်ကြီးကကျွန်ုပ်ကိုအခေါ်ခိုင်း၏။ကင်းသမားမှာထောင်ပိုင်အခန်းကိုဝင်လာတော့ကျွန်ုပ်ကိုမြင်သည်နှင့်သူ့ဒေါသကိုမထိန်နိုင်ပဲသူ့ခါးချားကဓားကိုထုတ်ပြီးကျွန်ုပ်ကိုထိုးရန်ကြိုးစား၏။ကျွန်တော်ကခုံပြီးရှောင်လိုက်၏။ထောင်ပိုင်ကြီးဒွန်ဂရီကိုရိုကချက်ချင်းထိုင်ကုန်မှထခုံပြီးသူ့လူရဲ့လက်ကိုဆွဲလိုက်၏။အော်၏မရကျွန်တော်ကိုတက်ရန်စကြိုးစား၏။ထောင်ပိုင်ကြီးကသူ့လူကိုဆဲ၏။ကျွန်တော်တို့နှစ်ယောက်ကြားဝင်ပြီးရက်ခိုင်း၏မရကင်းသမားကစီးရိုက်တစ်ချက်တစ်ချက်သူကကြားမိပြီးပခုံးညိုကျိုးသွား၏။သူဒီကြောင့်လန့်ပွဲအော်လိုက်၏။ထောင်ဝါရာအချို့နှင့်အယက်သားအမှုတန်းတချို့ပြေးဝင်လာ၏။ကင်းသမားကိုဝိုင်းဖန်၏ကင်းသမားကအဖမ်းမခံဇွတ်ပေပြီးခုခံ၏နောက်ဆုံးလူကအာကောင်းမောင်းတန်လို့သဖြင့်သူ့ကိုချုပ်ကင်နိုင်သွား၏ဤလူဖမ်းပွဲတွင်ပါဝင်သောအလုံးပင်အနည်းနှင့်အများဒဏ်ရာရကြကုန်၏လုံးဝဒဏ်ရာမရသူမှာကျွန်တော်တယောက်တည်းသာရှိ၏ကျွန်တော်အနေဖြင့်ကင်းသမားဖမ်းပွဲကိုသူတို့ထောင်အားနာပိုင်များ၏ပြဿနာဟုသတ်မှတ်ပြီးလုံးဝပါဝင်ခြင်းမရှိပွဲကြီးအဖြစ်ငြင်းပြီးရက်ကြည့်နေခဲ့၏မှန်သည်ကျွန်တော်လုံးမဟုတ်ပေ။ထောင်ပိုင်ကြီးကိုဆေးရုံသို့ပွေ့ချီသွားကြ၏။ကျွန်တော်ကိုဘသူမှဂရုမစိုက်ကြပါ။နောက်မှပဲမင်းပြဿနာကိုရှင်းပြီဟုပြောပြီးအချုပ်ဆောင်သို့ပြန်ပို့၏။နောက်တစ်နေ့တွင်ပခုံးပလတ်စတာကင်ထားသောထောင်ပိုင်ကြီးကကင်းသမားနှင့်ပတ်သက်၍သူ့ရုံးခန်း၌အဖြစ်ပြက်အလုံးစုံကိုကျွန်တော်ကိုပြန်ပြီးအစီရင်ခံဆိုင်ရှေးခိုင်း၏။သူဒီသူကင်းသမားကိုအလွန်ရွံ့မုန်းနေ၏ထိရောက်သောပြစ်ဒဏ်ပေးချင်နေ၏ကျွန်တော်ကသူ့အကြိုက်သူ့ပိုက်လိုက်ပြီးကင်းသမားလွန်ပုံများကိုရေးပေးလိုက်၏အိတ်ဆေးခတ်သည့်ကိစ္စမှာပြဿနာဖြစ်မပေါ်လာတော့ဘဲကန့်ထူးမှုကြောင့်ပဲဟုဆိုရမည်နောက်ရက်အနေငယ်ကြတွင်ဂျိုးဆက်ဒီကကျွန်တော်ထံသို့ရောက်လာ၏သူကကျွန်တော်လွတ်မြောက်ရေးကိုထောင်ပြင်မှကြံစီပေးမည်ဟုပြော၏ကျွန်တော်ကညာဘက်ထွက်ရတော့မဖြစ်နိုင်ဟုရှင်းပြ၏အဘဲကြောင့်ဆိုတော့ညာဘက်တွင်ထောင်နေရန်တစ်ခုလုံးမှာမှောင်ရိပ်ခိုးစရာလုံးဝမရှိအောင်ရက်စင်မီများထိန်ထိန်ဝင်းနေအောင်ထွန်းပေးထားသည်မဟုတ်လားညီတို့နေရန်ကိုကြော်မိနေဂျိုးဆက်ဒီကာကလှည့်ရပြင်စရာတရားအကူညီရလင်ဤပြဿနာကိုရှင်းနိုင်သည်ဟုပြောပြီးမိပြင်စာတရားကိုရှာ၏ရ၏ထိုမိပြင်စရာကသူ့ပညာဖြင့်ကျွန်တော်ထွက်ပြေးချိန်၌ထောင်နေရမှာမိများပြတ်သွားအောင်ကြံပေးမိဟုပြော၏သို့တော်ကျွန်တော်အပိုင်းကဖြစ်အောင်လုပ်ရမည့်တာဝန်မှာကျွန်တော်ဖြတ်ပြေးရမည့်ထောင်နေရနဲ့အနည်းဆုံးကင်းတဲ့မှအဆောင်များကိုကိုပတ်ပါလာအောင်စီးယုံရမှာတခုတည်းသောနေ့မှာလက်ထိုးခြင်းဖြစ်၏ကျွန်တော်ထောင်ပိုင်ကြီးဒွန်ဒရီကိုရိုထံမှပြင်သစ်ရှိကျွန်တော်မိသားစုများထံဂျိုးဆက်ဒီကာမှတစ်ဆင့်ပို့ပေးရန်အကြောင်းကြားပြီးအထားသည့်ငွေထဲမှပီဆိုသထောင်တောင်း၏ရုတ်တရက်သူကမပေးနောက်ဆုံးသူ့ဇနီးကိုပီဆို3000ပိုးလက်ဆောင်ပေးပါမည်ဟုမလုံးပေးမှပဲငွေထုတ်ပေး၏ထုံငွေဖြင့်ကင်းသမားများကိုကိုပတ်ပါအောင်ဝယ်ယူရတော်မူဟုတ်ကဲ့ဒီခန်းဆက်လေးကိုဒီနောက်မှပဲခေတ္တခဏရန်နာခွင့်ပြုပါနောက်နေ့မှလည်းစိတ်ဝင်စားစရာကောင်းတဲ့ခန်းဆက်လေးတွေကိုတင်ဆက်ပေးမှာမလို့ကျမတို့ရဲ့ YouTube Channel လေးကို Subscribe လုပ်ထားပေးပါ Facebook ကနေကြည့်ရှုရပရိသတ်တွေကတော့ Like and Share လေးလုပ်ပြီးမမေ့ပါနဲ့နော်အားလုံးပဲကျေးဇူးတင်ပါတယ်ရှင်